ားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါတယ်ဒီကနေ့ကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ Tottenham Hotspur အသင်းရဲ့အကြောင်းပါအဓိကက Tottenham Hotspur ဟာ ควินติซีแมนเกมကိုစတင်ခဲ့တယ်ควินติจีကိုတီဆောက်ခဲ့တယ်ပြီးတော့အခုควินติจีကဖွင့်လှစ်ခဲ့ပြီးတော့ဘလိုပုံစံနဲ့ run နေတယ်လက်ရှိ transfer market မှာရော Jose Mourinho နဲ့တင်းရဲ့ဥက္ခရာ Daniel Levy ကြားမှာဘလိုနားလည်မှုလဲရှိတယ်ဘလိုပုံစံမျိုးနဲ့ချင်းကပ်နေလဲ Tottenham Hotspur ရဲ့အခြေအနေတွေအကြောင်းကိုဒီကနေ့တင်ဆက်ပေးသွားမှာပါလက်ရှိနေထိုင်ရာ Tottenham Hotspur ဟာ Mauricio Pochettino လက်ထက်ကအသင်းလောက်တောင်ပို့ပြီးတော့ strong မဖြစ်လာတဲ့အနေအထားမျိုးကိုကျွန်တော်တို့တွေ့ရတယ်။မော်ရီညိုကိုစားခတ်တဲ့အချိန်တုန်းကအားလုံးကအရန်ကို excited ဖြစ်တယ်။မော်ရီညိုဟာ CDS winner ဖြစ်တဲ့နီးပြတယောက်ဖြစ်အားလုံးနဲ့သတ်မှတ်ထားတယ်။ဒါပေမဲ့သူ့ရဲ့အကောင်းဆုံးဆိုတဲ့အချိန်ဒီဟာ Real Madrid ကနေ Chelsea ကိုပြန်လာခဲ့တဲ့အချိန်နောက်ပိုင်းမှာတော်တော်ကိုပြောင်းလဲသွားပြီ။မော်ရီညိုဟာအောင်မြင်မှုမရဘူးလို့ရောက်တယ်။ဒါပေမဲ့အရင်တုန်းကဆိုရင်ဒီကစူပလာတွေကိုချင်းချောက်နိုင်တဲ့နီးပြတယောက်ဖြစ်ရှိခဲ့တယ်။ဒါပေမဲ့လက်ရှိမော်ရီညိုရဲ့အနေထားမန်ချက်စတာယူနိုက်တက်ကိုသွားခဲ့တဲ့မော်ရီညိုနောက်ထော့တနမ်ဟော့စပါကိုရောက်လာတဲ့အချိန်မှာဒီကစူပလာတွေထက်အရန်စူပလာတွေကိုပဲချင်းချောက်လာနိုင်တဲ့အနေထားမျိုးရှိလာတယ်။စပါကိုသူရောက်တဲ့အချိန်စပါပြည်သက်တွေတော်များများကပိုချက်တီနိုရဲ့ဆွမ်းဆောင်ရည်ကိုအားလုံးကအတိမတ်ပြုတယ်။ဒါပေမဲ့ကန်ဆိုးစွာနဲ့ပဲဆိုးဝါးတဲ့ရလဒ်ဒီဇက်တိုက်ဖြစ်တဲ့အချိန်မှာDaniel Levy ကပြတ်သားတဲ့ဆုံးဖြတ်ချက်တကူချပြီးတော့ Mourinho ကိုခန့်လိုက်တယ်ဒီနေရာမှာပြောချင်တာက Mourinho ကိုခန့်ဖို့အတွက်အချိန်နဲ့မှာပဲမြောက်လန်ဒန်ရဲ့ပြိုင်မဲ့ဖြစ်တဲ့ Arsenal အသင်းကလည်းသတင်းတွေထွက်တဲ့အခါမှာ Daniel Levy အတွက်တေချာတဲ့ဆုံးဖြတ်ချက်တကူကိုသူချဖို့လိုတယ်ဒါကြောင့်ဆုံးဖြတ်ချက်မြန်မြန်ချမ်းချမ်းချပြီးတော့ Pochettino ကိုထုတ်ပြီးတော့မှ Jose Mourinho ကိုခန့်လိုက်တယ်အဲ့ဒီအချိန်ထိအလုံးအကုန်မှန်တယ် Spurs မှာအဓိကပြဿနာက Mourinho ဟာကျွန်တော်တို့သိထားတဲ့အတိုင်းထိပ်တန်းအဆင့်နီးပါးထိရှိတယ်ချန်ပီယံလိဖလားကိုလည်းရထားပူးတဲ့နီးပါးကရက်သင်း2သင်းနဲ့ရထားတယ်ဒီလိုအောင်မြင်မှုတွေအစဉ်လာတဲ့ရှိတဲ့ special one လို့ခေါ်ခဲ့တဲ့နီးပါးကြီးကသူ့ရဲ့နီးပါးတရံတစ်လျှောက်မှာငွေတွေအလုံးရင်းသုံးပြီးတော့သူ့စိတ်ကြိုက်ကစားမားတွေကိုခိုယူအားဖြည့်ပြီးတော့အောင်မြင်မှုတစ်ခုတစ်ခုကိုလက်ဆုပ်လက်ကင်ပြနိုင်တဲ့နီးပါးမျိုးပထမရာသီဟာသူ့အမြဲပြောလို့ရှိတာရှိတယ်ကျွန်တော်ရဲ့အသင်းမဟုတ်ဘူးဒုတိယရာသီဟာကျွန်တော်ရဲ့အသင်းပြီးတော့မှတတိယရာသီမှာသူအသင်းကနေအဆင်မပြေဖြစ်ပြီးတော့ထွက်သွားခဲ့ရတဲ့အစဉ်လာတွေလည်းအများကြီးရှိတယ်။ဆိုတော့စပါဘက်ကလက်ရှိမှာမော်ရီညိုဟိုရေရှည်ပလန်အနေနဲ့စပါပီးတက်တီတော်မြင်များကမတတ်မထားဘူးရေတိုပလန်။ဘာကြောင့်လဲဆိုတော့ Tottenham Hotspur ဟာ Wandy Ramos ဘူဆွဲခဲ့ပြီးတဲ့ Lee Plan နောက်ပိုင်းမှာအောင်မြင်မှုမရတာတော်တော်ကိုကြာနေပြီ။ဆိုတော့သူတို့အတွက် Suplak ကအရန်ကိုလာနေပြီ။ Waymo Jew ဖြစ်နေပြီ။ Suplak တွေရဖို့ဒါပေမဲ့လက်ရှိမှာ Tottenham Hotspur ရဲ့အသင်းဥက္ကဋ္ဌအခါဒီဘက်နောက်ပိုင်းနှစ်တွေမှာ Spurs ကိုလန်ဒန်မြို့မှာအသင်းကြီး၃သင်းထဲမှာ Champions League ကို regular ပါဝင်ရအောင်စွမ်းဆောင်ထားနိုင်သလိုစီးပွားရေးအရလည်းဒီနှစ်က Tottenham Hotspur က Arsenal ရော Chelsea ကိုကျော်ပြီးတော့တနစ်တာရဲ့ဝင်ခွင့်အများဆုံး club ဖြစ်လန်ဒန်မြို့မှာပထမဆုံးကြီးဝင်ခွင့်ရခဲ့တယ်1996-99နောက်ပိုင်း Spurs ဟာလန်ဒန်မြို့ရဲ့ပထမဆုံးအကြီးဝင်ခွင့်အများဆုံး club ဖြစ်ရှိခဲ့တယ်ဆိုတော့ကွင်းပြင်ပမှာအောင်မြင်မှုတွေရတယ်ချန်ပီယံလိဘူးဘွဲ့အဆင့်တီတက်တယ်ဒီလိုအောင်မြင်မှုတွေရတဲ့အပြင်လက်ရှိမှာကမ္ဘာအဆင့်မီဘောလုံးကွင်းကြီးဖြစ်တဲ့ Tottenham Hotspur Stadium ကိုတည်ဆောက်နိုင်ခဲ့တယ်10ဘီလီယံကျော်ကုန်ကြခဲ့တယ်ပြီးတော့မှ training ground ကိုလည်းကမ္ဘာအဆင့်မီ training ground ပြင်လုပ်လိုက်တယ်ဒီချက်တွေဟာ Spurs အတွက်တော့ထိတ်တန့်အသင်းကြီးတစ်သင်းအဖြစ်တည်ရှိဖို့အတွက်သွားခဲ့တဲ့လမ်းကြောင်းတွေရဲ့ကောင်းမွန်တဲ့လမ်းကြောင်းရှေ့ဆက်သွားတဲ့လမ်းကြောင်းလို့ပြောလို့ရတယ်ဒါပေမဲ့ပြည်သက်တွေရင်ထဲမှာကိုယ့်ရဲ့ club အသင်းဟာနှစ်နှစ်အလားလားကအားပေးနေတဲ့ supply တွေနဲ့ကိုနဲ့မသက်ဆိုင်တော့တဲ့အနေအထားမျိုးတဖြည်းဖြည်းနဲ့ဖြစ်နေတယ်။ Wandy Ramos ဘူဆွဲတဲ့ကနေလက်ရှိချိန်ဒီ Spurs supply တွေမရတာတော်တော်ကိုကြာပြီ။နီးပြတွေလည်းအဆက်အဆက်ပြောင်းနေ။ဒါပေမဲ့ Pochettino လက်ထက်မှာ Spurs ဟာလုံးဝအရင်နဲ့မတူညီတဲ့စူးစီးမှုမျိုးတွားနိုင်တဲ့ရှည်ရည်လမ်းကြောင်းတွေကိုတွေးခဲ့ပေမဲ့လက်ရှိ Tottenham Hotspur ရဲ့အနေအထားဟာပြန်ပြီးလမ်းပြောင်းနေတဲ့အနေအထား။ဒါဟာ2006ခုနှစ်ကချန်ပီယံလိဘူးလူပွဲကိုတက်ခဲ့တဲ့ Arsenal ရဲ့ဘယ်လိုပြောမလဲလမ်းကြောင်းနဲ့စင်ပါဖြစ်လာတယ်။ Arsenal ဟာ2006 Champions League ဘောလုံးပွဲကိုတက်ခဲ့ပေမဲ့ Quinn Tiji Simon Game ဟာ Arsenal အသင်းရဲ့ဘောလုံးလောကရဲ့နောက်၅နှစ်စတိုက်ကိုလုံးလုံးကိုထိုးနှက်လိုက်တယ်။ဒီချက်တွေဟာ Arsenal ပြဿနာဖြစ်သွားတယ်။လက်ရှိ Tottenham Hotspur ဟာ2019ခုနှစ်ရဲ့ Champions League ဘောလုံးပွဲကိုတက်ခဲ့တယ်။ဒါပေမဲ့သူတို့ Quinn Tiji ကိုစကန်နေပြီ။ Quinn Tiji စကန်နေပြီ။ဒါပေမဲ့လက်ရှိပြဿနာဟာ
အာစနယ်လိုရင်ဆိုင်နေရတဲ့ဘန်နာရေးဆိုင်ရာအကြံတဲတွေရင်ဆိုင်နေရပြီ။နံပါတ်၁အနေနဲ့ Tottenham Hotspur ကိုကွင်းတစ်ကြီးကိုတိစောက်တဲ့တိဘီလီယံမှာကျွေးတန်း900ကျော်900နီးပါးရှိတယ်။ဒီကြားထဲမှာ Transfer Market မှာသူတို့သုံးထားတဲ့အကျွေးတွေကလည်း Transfer Market မှာအပြောင်းရွှေ့အကျွေးစစ်ကလည်းတန်း80ကျော်ရှိတယ်။ဆိုတော့ Spurs ဘက်ကတနေ့တနေ့အဲ့ဒီလိုဝင်ငွေတွေကိုထွက်ငွေတွေအများကြီးကိုအကျွေးဆက်ရမယ့်ငွေတွေဘာတွေအားလုံးအတွက်ကိုသူတို့မှာဝင်ငွေတွေအများကြီးရှိဖို့လိုတယ်။ဒီနေရာမှာစပါပြည့်တက်တီအနေနဲ့ကလပ်သင်းကိုအောင်မြင်ဖို့အတွက်နမေကျော်ကစားမားတွေထိတ်တန့်ဆင့်ရှိတဲ့ကစားမားတွေကိုပဲအဓိကပြစ်မှတ်ထားခြင်းနဲ့ခေါ်ခြင်းနေကြတယ်။ပြီးခဲ့တဲ့ရာသီမှာအန်ဒွန်ဘီလီတို့လူဆဲဆိုတို့ကစားမားတွေအများကြီးအားဖြည့်ခဲ့ပေမဲ့ဒီနေ့ရာသီကစပြီးနောက်ပိုင်းနှစ်တွေမှာ Tottenham Hotspur ရဲ့အပြောင်းရွှေ့ဟာလုံးဝကို limited ဖြစ်လာပြီ limit ဖြစ်လာ။ပြောင်းရွှေ့ခြင်းမှာဆိုရင်လက်ရှိမှာကစားမားတွေကိုစီမံခန့်ခွဲတဲ့နေရာမှာဒန်နီယယ်လီဗီကိုကျွန်တော်သဘောကျတဲ့အချက်တစ်ချက်ရှိတယ်။စပါအသင်းရဲ့ဝင်ငွေအားလုံးရဲ့39ရာခိုင်နှုန်းသာသူ့အသင်းရဲ့ကစားမားတွေရဲ့လောက်ခလာစာကိုပေးရတဲ့အနေအထားမျိုးကိုသူထိန်းချုပ်နိုင်တယ်။ကျွန်တော်တို့ကြည့်လိုက်ပြတိတ်ကောင်းပါတယ်ဆိုတဲ့ကစားမားတွေအားလုံးဟာ Tottenham Hotspur မှာလာစာတိတ်မရဘူး။ဒီချက်ဟာစပါအသင်းကလုံးဝကိုဒန်နီယယ်လီဗီထိန်းချုပ်ထားနိုင်တဲ့အချက်။ပြောချင်တာဟာ Hurricane လို့ကမ္ဘာအဆင့်မီတိုက်စစ်မှုတစ်ယောက်ကလာစာအဖြစ်သူ့အနေနဲ့နှစ်သိန်းပတ်ဝန်းကျင်ပဲရတယ်။ Christian Eriksen ဆိုပြီး Inter Milan ကိုမပြောင်းခင်ကသူတသိန်းပတ်ဝန်းကျင်ပဲရတယ်။ Dele Alli တို့ကစားမားတွေအားလုံးက10000တသိန်းပတ်ဝန်းကျင်ပဲရတဲ့အနေထားဟာတခြားအသင်းတွေနဲ့ရှင်တဲ့အခါမှာသူတို့တော်တော်ကိုဆူဆူဝါးဝါဘယ်မှခံစားရတယ်။ဒီကြားထဲမှာနောက်တန်းက Danny Rose ဆိုပြီးအစောပိုင်းတော့ကသူ Tottenham Hotspur မှာရခဲ့တဲ့လာစာဟာအရန်ကိုနေတဲ့အခါမှာသူပြီးခဲ့တဲ့ရာသီအစပိုင်းမှာအသင်းကထွက်ဖို့အခြေအနေထိတောင်မှဖြစ်ခဲ့တဲ့အနေထားမျိုးတွေရှိလာတယ်။ဆိုတော့ဒီလိုအခြေအနေမှာ Tottenham Hotspur အနေနဲ့လက်ရှိနေထိုင်ရာပြောချင်တာက Quintus Simon Game မှာ Spurs ဘက်ကငွေတွေအများကြီးသုံးလိုက်ရတဲ့အတွက်ကြောင့် Transfer Market ကိုတည်ကြတယ်သူတို့အရန်ကိုစီးစစ်ရတော့မယ့်အနေထားမျိုး Spurs အင်းကိုကျွန်တော်တို့ကြည့်တဲ့အခါမှာလက်ရှိ Transfer Market မှာကြည့်လို့ရှိရင်အလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မယ့်ကစားမားမျိုးတွေပြောင်းရွှေ့ခြင်းတက်တက်တလာနဲ့ရနိုင်မယ့်ကစားမားမျိုးတွေကိုပဲအဓိကပြစ်မှတ်ထားလာတာတွေ့ရတယ်နံပါတ်1အနေနဲ့ຫນွေရာသီမှာသူတို့ရဲ့အဓိကတိုက်စစ်မှု Hurricane ကိုထိမ့်သိမ်းနိုင်ဖို့ကအရန်ကိုရေးကြည့်နေတယ်။ဂိမ်းမပါတဲ့တိုက်စစ်ကအရန်ကိုတိတာပါလေ။ဆိုတော့ Hurricane ကိုသူတို့ကတန်း200လောက်နဲ့ရောင်းကျင်တယ်။ဒါပေမဲ့ပြည်တွင်းကလပ်တွေထက်ပြည်ပကလပ်တွေကိုပဲရောင်းကျင်တယ်။သူတို့ပြည်ပကလပ်တွေထဲမှာ Juventus တသိမ်းမဲ့စိတ်ဝင်စားတော့တယ် Real Madrid နဲ့ Manchester United ကပြည်တွင်းပြည်ပမှာစိတ်ဝင်စားပေမဲ့တန်း200ဆိုတဲ့အမောင့်ကိုသူတို့မပေးကျင်ဘူး။ဒီနေရာမှာ Juventus ကလည်းတန်း200ပေးမယ်လို့ပြောတာတော့မဟုတ်ဘူး။သူတို့လည်းလိုချင်တော့သူတို့မရရတဲ့နီးနဲ့ဂိမ်းကိုရအောင်ဆွဲဆောင်ပြီးတော့စပါရှီကနေခေါ်ထုတ်ခြင်းတယ်။ဆိုတော့တေးကြတဲ့ကလီးယားဖြစ်နေတာကစပါဟာကွင်းတစ်ကြီးအတွက်ပြန်လည်ပြီးချေရမယ်ပတ်စံတွေအတွက်ကိုရှာဖွေနေရပြီ။ဆိုတော့ရင်းနှုံးကအာစနယ်ကျင့်သုံးခဲ့တဲ့အနေအထားမျိုးကစားမကောင်းတွေကိုရောင်းထုတ်ရမယ်အနေအထားမျိုးတွေဖြစ်လာတဲ့ခေါ်ဖို့ကြိုးပမ်းတဲ့ကစားမတွေအားလုံးဟာလည်းအလွတ်ပြောင်းရွှေ့ကြီးစည်းတဲ့တာနဲ့ရနိုင်မယ်ကစားမားမျိုးတွေအဆင့်တန်းမျိုးကိုပဲတွေ့လာတယ်။ဆိုတော့သူတို့ရဲ့အဓိကကစားမားဂိမ်းကိုသူတို့ထုတ်ဖို့ရှိတယ်ကိန်းနေရာမှာအစားထိုးဖို့တဲ့တိုက်စစ်မှုကဦးလောစင်မှာနှစ်ယောက်တော့သူတို့ပြစ်မှတ်ထားနေတယ်ရာဟူဟီမီနက်စ်နဲ့မီလစ်ပေါ့မီလစ်ကတော့နာပိုလီကနေဆာယုတ်တန်တစ်နှစ်ကျော်ပဲကျန်တော့တယ်ပိုလန်လွေးစင်တိုက်စစ်မှုဝေါကလတ်စ်အဆင့်တိုက်စစ်မှုတယောက်တော့မဟုတ်ဘူးဒါပေမဲ့ဒုတိယဒန်ဆာထဲမှာလည်းထိတ်တန့်အဆင့်ရှိတဲ့တိုက်စစ်မှုတယောက်နောက်တစ်ယောက်ကတော့ရာဟူဟီမီနက်စ်အသက်ကတော့29နှစ်ထဲကိုဝင်လာပြီပရီးမီးယားလိအတွေ့အကြုံရှိတဲ့ဂိုးသွင်းဆွမ်းရည်မြင့်နဲ့ဒီနေ့ရသည်44ပွဲမှာ22ဂိုးသွင်းထားတယ်ပရီးမီးယားလိနဲ့လည်းအသားကျပြီးသားဒီနေရာမှာပြောချင်တာကစပါဘက်ကဂိမ်းကိုရောင်းခဲ့ပြီးအဲ့ဒီနှစ်ယောက်နဲ့အစားထိုးမယ်အထူးသဖြင့်ရောဟီမီနက်ဆိုရင်တော့မစိုးဘူးလို့ပြောလို့ရပါမယ်မီလစ်ဆိုရင်တော့မတည်ကြဘူးဂိမ်းရဲ့နေရာကိုအစားထိုးနိုင်မှာမလားပြီးတော့ကွင်းလယ်ပိုင်းမှာစပါကအဓိကပြဿနာကကွင်းလယ်အရန်ကိုအားနေနေတယ်အဲရီဆင်ထွက်သွားပြီးဒီကြားထဲမှာအရင်တုန်းကဒမ်ဘေးလီဟာစပါကွင်းလယ်ရဲ့အဓိကမောင်းနေအားတယောက်ဖြစ်တယ်နောက်ဝမ်ယာမာကတော့သုံးလို့မရဘူးဒါပေမဲ့ဝမ်ယာမာလည်းထွက်သွားပြီးဆိုတော့လက်ရှိမှာကွင်းလယ်ပိုင်းကိုကစားနိုင်တယ်လူဆဲဆိုကကွင်းလယ်ပိုင်းကိုကစားနိုင်နေပဲထားအောင်Harry Wing တို့ပြီးတော့ Eric Dier တို့ Sissoko တို့ဒီကစားမားတွေ Undoubtedly ပေါ့ဒီကစားမားတွေရဲ့အစင်သားဟာစပါကအသင်းကွင်းလယ်ဟာပြိုင်ဘက်ကွင်းလယ်တစ်ခုကိုထိန်းချုပ်နိုင်လောက်တဲ့ကွင်းလယ်အစင်တန်းမျိုးမရှိဘူး Mourinho တိတ်ကြိုက်တယ်ဆိုတော့ Harry Wing ရဲ့အစင်တန်းကလည်းအဲ့လောက်ကြီးကောင်းတာမဟုတ်ဘူးဒါပေမဲ့လက်ရှိမှာမရှိသုံးနေထားရသူကအရေးပါတဲ့ကစားမားတစ်ယောက်ဖြစ်နေတယ် Sissoko ဟာ Mourinho ရဲ့အားထားရတဲ့ကစားမားဖြစ်ပေမဲ့ Spurs အနေနဲ့ထောင်ထောင်မြေကွင်းလယ်ကစားမားတစ်ယောက်အထူးဖြင့်ဘောလုံးကိုပိုင်ဆိုင်ပြီးဘောလုံးကိုကင်ထားနိုင်ပြီးကွင်းလယ်ကိုထိမ့်ချုပ်နိုင်တဲ့ကစားမမျိုးအခုသူတို့အဓိကလိုက်နေတာကအာထိုမယ်လို့ဆိုတဲ့ဘာစလိုနာရဲ့ကွင်းလယ်ကစားမဒါပေမဲ့ဘာစလိုနာကသူတို့ကိုလုံးဝမယောင်းချင်ဘူးဆိုတော့အ
အထောကိုများတဲ့အခါမှာ even Rocky Dip Rocky Dip ကတော့ spa အတွက် chance ရှိတယ်ဒါပေမဲ့အသက်အရွယ်အပြင်32နှစ်32နှစ်ထဲကိုဝင်လာပြီဆိုတော့30ကျော် over 30ကစားမတယောက်ကို spa အနေနဲ့ရေရှည် plan အနေနဲ့မမြင်အသုံးမဝင်နိုင်ဘူးဒါပေမဲ့ရေတိုး plan ဆိုရင်တော့ဖြစ်နိုင်တယ်ဒီနေရာမှာအသစ်ခေါ်ထားတဲ့ back wing တို့ကစားမတွေကတော့တောင်ပံကစားမတွေကခြေစွမ်းပြနိုင်တယ်ဒါပေမဲ့ spa ဘက်ကအဲ့ဒီလာမင်နာလို့လူကစားမမျိုးတွေအဲ့ဒီဒိုင်ယာလို့လူကစားမဒီကစားမတွေကအသင်းကနေထွက်ခွာသွားနိုင်တယ်သူတို့လည်းပြန်ထုတ်ဖို့ရှိသလို Hurricane တို့ပြီးတော့မှ Hurricane ကတော့ထုတ်ချင်တာတော့မဟုတ်ဘူးတန်းနေရာလောက်ရရင်ရောက်တာပေါ့ပြီးတော့မှ Search Aurier ပေါ့ဒီလိုကစားမတွေရှိတယ်ဒီနေရာမှာ Search Aurier ဆိုရင် Spa ရဲ့ Mourinho ရဲ့လက်ထက်မှာနေရာရနေတဲ့ကစားမဖြစ်ပေမဲ့သူကလည်းအဲ့လောက်ကြီးတော့ rely ဘယ်လိုပြောမလဲမြဲတမ်း suspect ဖြစ်နေတယ်သူနေရာကနေဘယ်တော့ပေါက်မလဲအမှားလုံမလဲဆိုတဲ့အနေထားကိုအမြဲတမ်းရင်ဆိုင်နေရတယ်လက်ရှိမှာ Spa ဘက်က Thomas Muniye ပေါ့ PSG ရဲ့နောက်ခံလူပေါ့ညာနောက်ခံလူကိုရရှိနိုင်မှုတော်တော်ကိုအခြေအနေကောင်းနေတယ်ဒါပေမဲ့ဒီနေရာမှာပြဿနာက Thomas Muniye ကစာချုပ်တစ်ချုပ်ဆိုခြင်းတဲ့အနေထားမျိုးရှိတယ်ဒါပေမဲ့ Mourinho ကတော့အဲ့ exam ကိုမရရအောင်လိုက်နေတယ်ဒါဟာအရန်ကို close ဖြစ်တဲ့ဒီတစ်ခုပါနောက်တစ်ခုကတော့တောင်မန်မာ William ကိုသူတို့ကြိုးစားနေတယ် William ဟာChelsea ကထွက်တဲ့အခါမှာ Arsenal တို့ Tottenham Hotspur တို့အပြင်ထိပ်တန်းကလပ်တွေအများကြီးစိတ်ဝင်စားနေ Arsenal ကတော့အခုလောစင်မှာ William ကိုရဖို့ပူရီပန်းစားနေတယ်လို့ပြောပေမဲ့ Spa ဘက်ကကြည်နေတဲ့အနေထားကိုပြောတာနောက်ခံစစ်မှာ Jan Vertonghen ထွက်တော့မဲ့အချိန်သူတို့အဓိကလိုက်နေတဲ့နောက်တန်းက Diego Godin Vertonghen ကို32နှစ်ရှိတဲ့ခံစစ်မှုကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ပြီးရပြီးတော့34နှစ်ရှိတဲ့ Godin ကို Inter Milan ကနေပေါင်8တန်း10တန်းပတ်ဝန်းကျင်လောက်ပေးရတယ်ဆိုတော့ဒီပြောင်းရွှေ့ကဘယ်လိုပြောမလဲတိတ်ပြီးတော့ကျွန်တော်အလောက်ကြီးမကြိုက်ဘူးဒါပေမဲ့ Golden ရဲ့အတွေ့အကြုံရတော့ Spa အသင်းမှာအနည်းဆုံးတော့ backup plan ဖြစ်ဖြစ်ကောင်းကောင်းသုံးလို့ရနိုင်တယ်ဒီနေရာမှာ Chris Smalling တို့ကိုအစောပိုင်းတုန်းက Tottenham Hotspur က mention လုပ်ခဲ့မှုတယ်ပြီးတော့အခုလက်ရှိမှာ15ကိုပြန်ပြီးတော့ညာတောင်ပိုင်းမှာပြန်သုံးပြီးတော့ Thomas Muniy နဲ့15နဲ့များထားမလားပြီးတော့မှဒီဘက်မှာတော့ Ryan Sessegnon ရှိတယ်ပြီး Van de Beek ရှိတယ်လက်ရှိနေထားရဆိုတော့Spa ဘက်ကကြည့်တော့သူတို့ကွင်းလယ်မှာနီးပြမော်ရီညိုမကြိုက်တဲ့အန်တွန်ဘီလီကိုဘာစီလိုနာရဲ့ကစားသမားတွေနဲ့အလဲလှယ်လုပ်ဖို့လုပ်နေတယ်။အန်တွန်ဘီလီကိုဘာစီလိုနာကကြိုက်တယ်။ဒါပေမဲ့ Tottenham Hotspur ကတော့ထုတ်တော့မထုတ်ချင်သေးဘူး။သူကတော့အာထော်မဲလိုလိုကစားသမားမျိုးနဲ့ရရင်တော့ဒဲ့လဲချင်ပေမဲ့အာထော်ကသူတို့ကလုံးဝကိုလက်လွတ်မှာမဟုတ်တဲ့ကြောင့်တကယ်လို့ရမယ်ဆိုရင်ဆမ်မွဲ UTD တို့ Nelson Semedo တို့ဒီလိုကစားသမားမျိုးတွေ Nelson Semedo ဆိုရင်လည်း Spa ဘက်ကညာနောက်ခံလူတယောက်လိုအပ်တဲ့အတွက်ကြောင့်သူကမဆိုးဘူးလို့ပြောလို့ရပေမဲ့ဆမ်မွဲ UTT ကရော Spa ဘက်မှာအံဝင်ပါမလားလက်ရှိမှာ Jan Vertonghen ထွက်သွားရင်တော့တယောက်အစားထိုးပြန်ရနိုင်တယ် Anton Belli ကတော့လက်ရှိမှာ Spa နဲ့လုံးဝကိုအံမဝင်တဲ့အနေအထားမျိုးရှိနေတယ်အစောပိုင်းတုန်းကတော့ခြေစွမ်းပြနေပေမဲ့နောက်ပိုင်းမှာဘလို့ဖြစ်သွားမှန်းကိုမသိဘူးဗျာဒါတော့မှ Gerson Fernandez တို့ဘာလို့ဒီလိုအငှားနဲ့ခေါ်ထားတဲ့ကစားသမားတွေလက်ရှိရှိ Spa မှာကကစားသမားကောင်းတွေရှိတယ်ဒါပေမဲ့ World Class ဆင်းရှိတဲ့ကစားသမားကလက်ချိုးရည်လို့ရတယ်လက်ရှိမှာဆုံးကလည်းကိုရီးယားမှာလိုမျိုးမဲ့ military service ဝင်နေတဲ့အခါတကယ်လို့ပြန်လာခဲ့ရင်တော့မှနောက်ထပ်တတိယအကြိမ် quarantine ပြန်ဝင်ရနိုင်တယ်။ဘာကြောင့်လဲဆိုကိုရီးယားကနေ UK ကိုပြန်လာတဲ့အခါမှာဆုံးက spa ရဲ့ legion ကအစီအစဉ်နဲ့အားလုံးကိုလွှဲချော်ပြီး quarantine ပြန်ဝင်ရနိုင်တယ်။ဆိုတော့ပြောချင်တာဟာပေါင်တန်း600ကျော် 900 ပေးရမယ်အကျွေးတွေရဲ့ကွင်းဝင်ကွင်းပေးတဲ့ဘယ်လိုပြောမလဲကွင်းတကြီးရဲ့အကျွေးတွေရဲ့ပေါင်တန်း800ကျော်ပေးရမယ် transfer အကျွေးတွေကြောင့် spa အသင်းဟာလာမယ့်3-5နှစ်အတွင်းမှာတော့ဈေးကြီးတဲ့ကစားသမားတွေမဟုတ်ဘဲနဲ့ထိပ်တန်းအဆင့်ရှိတဲ့ကစားသမားတွေမဟုတ်ဘဲနဲ့ဈေးတက်နဲ့ရနိုင်မယ့်ကစားသမားမျိုးတွေအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မယ့်ကစားသမားမျိုးတွေကိုလာမော်ရီညိုအဓိကလိုက်နေတယ်။ဒါဟာမော်ရီညိုသွားခဲ့တဲ့တက်တန်းတစ်လျှောက်သူသွားခဲ့တဲ့အသင်းတွေအားလုံးရဲ့သူစန့်ကျင်ဘက် transfer budget ကိုရနေတယ်။ဒန်နီယယ်လီဘီကယနေ့ကကျွန်တော်တို့သိတယ်ဗျ။တောင်တောင်ကိုပတ်စံအရန်ကြည့်တဲ့တကယ် proper businessman ဗြိတိန်ရဲ့ businessman တယောက်အနေနဲ့အရန်ကိုကြည့်တဲ့ဥက္ကဋ္ဌတယောက်ဆိုတော့မော်ရီညိုနဲ့သူနဲ့ရေရှည်ကရောဘယ်လောက်ထိခံနိုင်မလဲမော်ရီညိုကရောသူလိုချင်တဲ့ကစားသမားတွေကိုမရတဲ့အခါမှာဘယ်လိုပြဿနာတွေဖြစ်လာနိုင်လဲလက်ရှိနေသားရဲ့ Spurs ဘက်က Harry Kane များထွက်သွားလို့ရှိရင် Raul Jimenez ကိုသာပြန်လဲအစားမထိုးနိုင်ခဲ့ရင် Spurs အတွက်တော်တော်ကိုဒိန်းကြဒါတော့မှ Jimenez ကရေရှည်သုံးလို့ရမှာမဟုတ်ဘူးလုံးလုံး3-3နှစ်ပေါ့ဆိုတော့ Spurs ဘက်က Kane ကိုရောက်လိုက်ရင်တော့ပြဿနာတွေတချို့ကိုသူတို့ရှင်းထုတ်နိုင်ပေမဲ့တေချာတာက Kane ကိုတော့သူတို့ရောင်းဖို့အစီအစဉ်မရှိဘူးကွင်းလေကအန်တိုဘီလီတာထွက်သွားခဲ့ပြီးသူ့နေရာမှာကောင်းကောင်းအစားထိုးနိုင်မယ့်ကစားသမားမျိုးတယောက်အဓိကစပါလို့နေတာကကွင်းလေကစားသမားတယောက်ညာနောက်ခံလူတယောက်ဘယ်နောက်ခံတော့ထားပါတော့သူဒီဆက်စီညွန်နဲ့
bandi base ကိုသူတုံးမယ်ဆိုရင်ကွင်းလေ pro part တယောက်လိုတယ်ညာနောက်ခံလို့ pro part တယောက်လိုတယ် center back center forward တယောက်ကောင်းကောင်းလိုတယ်ခန်းစစ်ကတော့ထားပါတော့ Davinson Sanchez နဲ့ဒီဘယ်လိုမှ Tovey Alderweireld ကတော့ okay တယ်ပြီးတော့မှဒီကြားမဲ့လူငယ်ကစားမလေးလည်းရှိသေးတယ် Tanga ကလည်းရှိသေးတယ်ဆိုတော့အဲ့ဒီပိုင်းတွေကစိတ်ချပါမယ်တေချာပေါက်ကွင်းလေက Eric Lamela တို့ Eric Dier တို့နောက်ပြီးတော့မှကျွန်တော်ပြောတဲ့ Andombele တို့ Sissoko တို့Harry Winno လို့ကစားမလေးနဲ့ဥရောပချန်ပီယံလိမှာဘာဆင်းမှရောက်နိုင်ဦးမှာမဟုတ်ဘူးပြီးခဲ့နှစ်က Pochettino ရဲ့စွမ်းရည် Lucas Moura တို့ရဲ့တကူတော်စွမ်းရည်ဆုံးလို့ကိန်းတို့ရဲ့အနေထားတွေနဲ့ရောက်ခဲ့ပေမဲ့လက်ရှိအနေထားအရအရန်ကိုဝီးဖြစ်နေပါပြီ RB Leipzig နဲ့ကန်တဲ့ပွဲမှာကြည်ပါကစားမတွေမရှိတဲ့အခါ Spurs အတွက်ပြဿနာတက်နေပေမဲ့ကျွန်တော်ပြောချင်တာဟာအရန်တောင့်တင်းတဲ့ကွင်းလေတစ်ခုကိုတိဆောက်ဖို့လိုတယ်ဒါကြောင့် proper ကွင်းလေကစားမတစ်ယောက်လိုတယ် proper right back တစ်ယောက်လိုတယ်အထောင်တိုက်စီမှုတစ်ယောက်သာရခဲ့မယ်ဆိုရင်ဒီသုံးနေရာသာရခဲ့မယ် Spurs အတွက်မော်ရီညိုဟာလမ်းကြောင်းမှန်တစ်ခုကိုတော့ဖြည်းဖြည်းချင်းပြန်လဲတိဆောက်သွားပြီးယူနိုင်တယ်ဒါပေမဲ့တေချာတာတော့နောက်9နှစ်အတွင်းမှာတော့စပါဟာကွင်းတစ်ကြီးအတွက်အကျွေးတွေအများကြီးဆက်ရပြီးတော့ transfer market မှာတော့စိတ်ကြိုက်သုံးနိုင်မှာမို့ဒါဟာ Tottenham Hotspur ပြည်သက်တူတက်တော့အရန်ကိုကြက်တဲမဲ့ကာလာတွေကိုရင်ဆိုင်ရမှာပါဘာပဲဖြစ်ဖြစ်စပါအသင်းကလက်ရှိနေထားရ Champions League ကိုလည်း regular ဝင်နေပြီးသားအသင်းဖြစ်တဲ့ကြောင်းဒီနှစ်ရာသီမှာလည်းဝင်နိုင်ဖို့သူတို့ကြိုးစားဖို့လိုတယ်ဒါမှဥရောပ Champions League ဝင်မှာသူတို့အတွက်နောက်ထပ်ဝင်ငွေတွေထက်ရဖို့တိုးပွားနိုင်တဲ့အနေအထားကနေဝင်ငွေတွေမလျော့သွားတဲ့အနေအထားမျိုးကိုထိန်းနိုင်မယ်ဆိုရင်တော့ကစားမတွေကိုအ ਨੇ ဆုံးတော့ခေါ်ယူနိုင်တဲ့အဆင့်တန်းမျိုးရှိမှာပါတကယ်လို့များယူရိုပါလိအဆင့်တန်းကိုရောက်သွားပြီးဆင်းသွားခဲ့မယ်ဆိုရင်စပါအတွက်ပြဿနာတွေရှိသွားနိုင်တယ်အထူးသဖြင့်ဘန်နားရေးဆိုင်ရာအခက်အခဲတွေပြုံတွေ့သွားရနိုင်တယ်ဘာပဲဖြစ်ပါဂျိုဆေမော်ရီညိုတက်တော့တန်နမ်ဟော့စပါကိုဘလို့ချိန်မြင်လို့နဲ့ကဲတင်မလဲဘလို့ပုံစံနဲ့တည်ဆောက်မလဲနောက်ဘလို့ပြောင်းရွှေ့ဈေးကွက်မှာဒန်နီယယ်လီဗီနဲ့ဂျိုဆေမော်ရီညိုတို့ခရီးဆက်ကြမလဲဆိုတဲ့အကြောင်းတွေကိုဒီကနေ့တင်ဆက်ပေးကြတာပါစပါပြည်သက်တွေရှိရင်လည်းကွန်မန့်မှာဝင်ရောက်ပြီးတော့ဘာတွေလိုအပ်ချက်ရှိလဲဘယ်ကစားမတွေဟာသူတို့အတွက်လိုအပ်တယ်လို့ဘယ်ကစားမတွေဟာသူတို့အတွက်အသုံးဝင်တယ်ရောင်းထုတ်တယ်ဆိုတဲ့အကြောင်းတွေကိုကွန်မန့်မှာဝင်ရောက်ပြီးမှတ်ချက်ပေးပါလို့အားလုံးကို request လုပ်ပါတယ်နောက် Tottenham Hotspur ပြည်သက်တွေကိုကျွန်တော်ပြောချင်တာကျွန်တော်တို့က UK match day ကနေစပါရဲ့ဒီ Tottenham Hotspur ကွင်းတစ်ကြီးကိုလည်းကျွန်တော်တို့တင်ဆက်ပေးတဲ့အကြောင်းဝင်ရောက်ကြည့်ရှုကြပါလို့ request လုပ်ပါတယ်။အဆိုးဆုံးနဲ့အကောင်းဆုံးအနေနဲ့အကောင်းဆုံးအနေနဲ့အမေဇုန်တို့ Nike တို့ကနေ record breaking ဒီဘယ်လိုမှမဲ့ဒီ stadium name right ကိုသာရခဲ့ပြီးတော့ Spa ရဲ့အပြောင်းရွှေ့မှာအများကြီးအထောက်အကူပြုလာနိုင်တဲ့အချက်တစ်ချက်ကတော့ဒါဒီကံကောင်းနိုင်မဲ့အချက်ပေါ့။အဲ့ဒီဒီကိုသာကောင်းကောင်းအသုံးချနိုင်မယ်ဆိုရင်တော့ Spa က transfer market မှာတော့အရန်ကြီးဆူဆူဝဝဖြစ်မှာမဟုတ်ဘူး။ဒါပေမဲ့ Daniel Levy နဲ့ Jose Mourinho တို့ရီတိုပလန်လားရေရှည်ပလန်လားဆိုတာကိုဆက်ပြီးစောင့်ကြည့်ရမှာပါ။ဘာပဲဖြစ်ဖြစ်ဒီကနေ့စီစဉ်ကိုကြည့်ရှုအားပေးကြတဲ့ဘလုံးချစ်ပြည်သက်တွေအားလုံးကိုအထူးပဲကျေးဇူးတင်ကြောင်းပြောရင်းနဲ့ UK Match Day ရဲ့ဒီကနေ့စီစဉ်ကိုဒီမှာပဲအဆုံးသတ်ပါစေ။အားလုံးကိုကျေးဇူးတင်ကြပါ